ဒီယူဘက်ကိုပြန်လှည့်ကြည့်လိုက်တဲ့အခါမှာတော့နှလုံးသားထဲမှာပဲလက်နက်ကင်ဆောင်ထားဖို့နဲ့ငါတို့ရဲ့တခုတီးတော့လက်နက်ကငါတို့ရဲ့လက်သီးပဲဆိုတဲ့စကားတန်တဲ့အတူလူတစ်ယောက်ရဲ့ပုံရိပ်ကိုအာခါစာလည်းမြင်အောင်လာခဲ့ပါတယ်။အာခါစာကတော့တိုက်ခိုက်ဖို့ပြန်လှည့်လိုက်တဲ့အခါလက်ကိုဆွဲထားတဲ့မိန်းကလေးတစ်ယောက်ကိုပါထပ်တွေ့လိုက်ရပါတော့တယ်။မိန်းကလေးကတော့ဒီလောက်နဲ့ပဲရှက်တန့်ပြီးဒီနေရာကနေပြန်ချရအောင်ဟာကူဂျီဆိုပြီးမြေစားတွေနဲ့ပြောနေခဲ့ပါတယ်။အာခါစာကဒီတက်ပုတ်ပြီးတန်မာလာဖို့အတွက်ဒီမှာရှိတဲ့လူတွေအကုန်လုံးကိုတပ်ပြရမယ်လို့ပြန်ပြောလိုက်တဲ့အခါမိန်းကလေးကလည်းဘာလို့တန်မာချင်ရတာလဲဆိုပြီးထပ်မိလိုက်ပါတယ်။အဲ့အချိန်မှာပဲအာခါစာတယောက်အတိတ်ကိုပြန်တီးရသွားပြီးသူကမတန်မာဘူးဆိုရင်အဖေအတွက်ဈေးကိုလည်းပြန်ယူသွားနိုင်မှာမဟုတ်တယ်လို့ကပိုင်းနိုင်ပြီးရင်လည်းထွက်ပြေးနိုင်မှာမဟုတ်ဘူးလို့ဆိုပါတယ်။အရာရှိမင်းတွေရဲ့ရိုက်နှက်အပြစ်ပေးမှုတွေကိုလည်းမတန်မာရင်ခံနိုင်မှာမဟုတ်ပဲအာခါစာငယ်လေးကလေးကလက်နှစ်ဖက်လုံးမှာရာဇဝတ်မှုကျူးလွန်မှုတဲ့တင်ကြီးတာဖြစ်တဲ့မြင်းသုံးချောင်းစီရှိနေခဲ့ပါပြီ။နောက်တစ်ချိန်တာရာဇဝတ်မှုကျူးလွန်ပြီးခဲ့မယ်ဆိုရင်လက်ဖြတ်ခံရမယ်လို့လည်းအရာရှိမင်းတွေကတတိပေးလိုက်ပေမဲ့အာခါစာကတော့ရှီမောပြီးတာနေခဲ့ပါရဲ့။ဒီလိုနဲ့အပြစ်ပေးတာကနေပြန်လွတ်လာတဲ့အခါမှာတော့အာခါစာရဲ့ဖခင်ဟာကိုဂျိုးဆွဲချပြီးတော့တတ်သိသွားခဲ့ပါပြီ။ယောဂဖြစ်နေတဲ့အဖေအတွက်စေဖို့တွေခိုးယူနေရတဲ့အခါစာအပေါ်အဖေဖြစ်သူကအားနာလာပြီးငါသားတဲ့ရိုးသားတဲ့ဘဝမှာနေထိုင်နိုင်ပါတယ်ဆိုတဲ့စာကိုထားရိတ်ခက်ကကိုတေးချောင်းကြံသွားခဲ့ရတာပါအခါစာကတော့အဖေရဲ့အုပ်ကုကိုဖတ်ပြီးဆင်းရဲတဲ့သူတွေအတွက်ရှင်တမှုခက်ခဲတဲ့ဒီလိုလောကကြီးကိုချိန်စာတိုက်တဲ့ကွာဆိုပြီးအောက်ဟစ်လိုက်ပါတယ်အဲနောက်မှာတော့အခါစာတယောက်လူမိုက်တွေအကုန်လုံးကိုလက်ပလနဲ့တွားတိုက်ခိုက်လိုက်ပြီးအဖေဖြစ်သူရဲ့အဆုံးစီရင်မှုကိုယူကျုံမရဖြစ်လို့နေခဲ့ပါတယ်အခါစာဟာသူ့ကိုဘသူပဲရှိုင်းနှံ့နေပါစေအဖေအတွက်နဲ့အရာအလုံးပြီးခန့်ခဲ့တယ်လို့အဖေရဲ့စေးဖို့အတွက်လည်းလုံလောက်တဲ့ငွေကိုမရှာနိုင်ခဲ့ပါဘူးအဖေရဲ့ကျမ်းမာရေးကလည်းတနေ့တခြားပို့ပို့ဆိုးလာပြီးတော့ကြောမာတဲ့အယိုးတွေငေါထွက်လို့လာခဲ့ပါရဲ့ဒါပေမဲ့အဖေဆိုတာဆိုရင်အခါစာတယောက်ကိုစားသိပေးနိုင်တဲ့အထိချစ်ခဲ့ပေမဲ့လောကကြီးရဲ့ရက်စက်မှုတွေကြောင့်အဖေဖြစ်သူကအဆုံးစီရင်သွားခဲ့ရတယ်လူမိုက်တွေကတော့ပျော်ရွှင်နေကြတဲ့အချိန်အခါစာရဲ့အဖေကတိတ်ဆုံးသွားခဲ့ရတယ်ဆိုပြီးလူမိုက်တွေအကုန်လုံးကိုအာခါစာတယောက်အနိုင်ယူပြလိုက်ပါတော့အဲ့အချိန်မှာပဲလူတယောက်ကရောက်လာပြီးမင်းကအလားလာရှိတာမလို့ငါတင်တန်းချောင်းကိုလာတက်ပါလားဆိုပြီးအာခါစာကိုဖိတ်ခေါ်လိုက်ပါရဲ့အခါစာကတော့ရိုင်းဆိုင်နဲ့ပြန်ပြောနေတဲ့အခါအခုချိန်ကပြုပြင်ပေးရမယ့်အချိန်ဆိုပြီးသူနဲ့လာတိုက်ခိုက်ဖို့အခါစာကိုစိန်ခေါ်လိုက်ပါတယ်အခါစာကလည်းတိုက်ခိုက်ဖို့ပြေးဝင်သွားခဲ့ပေမဲ့မတိလိုက်ခင်မှာပဲအဲ့လူရဲ့လက်တီးချက်ကိုခံလိုက်ရပြီးတော့အခါစာရဲ့မျက်နှာဟာလည်းလက်တီးမိုးရွှာတာခံလိုက်ရပါတော့ရဲ့ဒါတို့နဲ့အခါစာတတိပြန်ရလာတဲ့အခါမှာတော့ Soryu Dochu ဆိုတဲ့တိုင်းတင်တန်းကြောင်တစ်ခုကိုရောက်နေပြီးတော့အခါစာကိုအနိုင်ပိုင်းသွားတဲ့လူကလည်းသူ့ကိုသူခေဆူဆိုပြီးတော့မိတ်ဆက်လိုက်ပါရဲ့ခေဆူစီမှာတခြားတပည့်တွေလည်းမရှိတာကြောင့်မလို့တောက်တော့မရအလုပ်လုပ်ပြီးနေမကောင်းဖြစ်နေတဲ့သမီးကိုစောင့်ရှောက်နေရတယ်ဆိုတာအခါစာကိုပြလိုက်ပါရဲ့အခါစာအတွက်ပထမဆုံးတာဝန်ကိုလည်းသမီးဖြစ်သူကိုစောင့်ရှောက်ပေးဖို့ခေဆူကပြောပြလိုက်တဲ့အခါအခါစာလည်းတကယ်ပဲရာဇဝတ်သားတစ်ယောက်နဲ့သမီးဖြစ်သူကိုစိတ်ချတာလားဆိုပြီးပြန်မေးခဲ့ပါရဲ့ခေဆူကတော့ခုနကလေးတင်ရာဇဝတ်သားကိုစုံမပြီးခဲ့ပြီးမလို့စင်ပြေပါတယ်ဆိုပြီးတော့ပြန်ပြောလိုက်တဲ့အခါတန်ဂျီယိုနဲ့ခေဆူတို့ရဲ့အမှုအချင်းတွေကတူညီတာကိုဒီထားမိသွားခဲ့ပါရဲ့ဒါကြောင့်ပဲတန်ဂျီယိုကိုမြင်ရတာဟာအခါစာရဲ့အတိတ်ကိုတတိပြန်ရစေတာကြောင့်ပဲတန်ဂျီယိုကိုသဘောမကျခဲ့ရတာပါခေဆူရဲ့သမီးကတော့ခိုယိုကီဖြစ်ပြီးတော့အခါစာရဲ့အဖေဖြစ်သူကိုပါတတိယအောင်မိတ်စေခဲ့ပါရဲ့ခိုယိုကီကတော့အခါစာရဲ့မျက်နှာကဒဏ်ရာတွေကိုစိတ်ပုနေခဲ့တာကြောင့်ပဲတခြားပေါက်ကာကွယ်ပေးမယ်၊ကူညီပေးမယ်ဆိုတဲ့ကတိတွေကိုအခါစာရဲ့စိတ်ထဲကနေပေးမိခဲ့ပါရဲ့